မင်္ဂလာပါတီယမ် ဒီတစ်ခေါက် မှာတော့ ကျွန်တော်တို့ ဆက်ရမယ့်အကျွေးလေးတွေ ရှိအောင်မနဲ့တူတယ် ပြီးခဲ့တဲ့အခါက တေမင်းနဲ့ ကစားကြသူများ ပထမပိုင်းလေး ကျွန်တော်တို့ တင်ဆက်ပေးခဲ့တာဖြစ်တဲ့အတွက်ကြောင့် ဒီတစ်ခေါက် မှာ တေမင်းနဲ့ ကစားကြသူများ ဒုတိယပိုင်းကို ထပ်မံပြီးတော့ တင်ဆက်ပေးကြပါမယ် ကျွန်တော်ရဲ့ TIM မာဂန် ပရိသတ်များ အားလုံးကလည်း မျှော်လင့်နေလောက်ပြီလို့ ထင်ပါတယ် ရှေ့ဝေးတွေ နီးတန်းပြိုးမနေဘဲနဲ့ ကျွန်တော်တို့ နောက်ထပ် တေမင်းနဲ့ ကစားကြတဲ့သူတွေတွေက တင်ဆက်ပေးမဲ့သူက ဘယ်သူဖြစ်မလဲ ဆိုတာ နားဆင်ကြည့်အောင် George Simpson and Simon Ray. Turu Nauha Amimpe, Natanshia Salibi Shire, Seula Grand Tango, Tiny Dabo to a town here and now Pam Yana Pingani, Take Java. The town are Peruvian Indies town and Redema Shire, Town to Kuwe Piparia. Didango Luthi Myalare Jangaro, Turu Piaman Zalango, Pianle Yita Tare, Touching the Boy, Sao Jangle, Pigon Pianamare, Disago, Pianle at the Twin Hare, Touching the Boy Yoshingale, Luthi Miacho Jage Raveli. Disao Tema Turu, down that town Saint Twijonego. ပေါ်ပြထားခဲ့ပါတယ် Simpson ဟာ Petia နဲ့တဲ့ရေခဲတောင်ကြားတဲ့ပြုတ်ကျခဲ့ပြီးတော့ ဒဏ်ရာရခဲ့တဲ့ပုံတွေနဲ့ အခြေစိုက်စခန်းကို ပြန်လည်ရောက်ရှိလာဖို့အတွက် 3 ရက်တိတိ စ조사ရုန်းကန်ခဲ့ရပုံတွေကိုလည်း ပေါ်ပြပေးထားပါသေးတယ် ဒါတကယ်ဖြစ်ပျက်ကို ပြန်လည်ပြီး ပုံဖော်ထားဖြစ်တဲ့အတွက်ကြောင့် အဖြစ်ပျက်အစအဆုံးနဲ့အတူ တေမင်းကို ဘလို့ကစားခဲ့တယ်လဲ ဆိုတာသိချင်ရင်တော့ အဲ့ဒီစကားလေးကိုကြည့် ဒါမှမဟုတ်လည်း online media များကနေတဆင့် စာအုပ်ကို ရှာဖွေဖတ်ရှုလို့ရပါတယ် Tapiopiazinaga Truman Dagan. The Lugaro makes with Twisalo Mayanaila or Soya Lare, Matota Samu Mugo, Jonge Aviro, Shintan Lumio Kere to Tiole Pipare. Tugajatarzi Bomasine Laipalare Tamak Hide Tiao Dadabe Pipare. Etosa Dime, Marosamu Boli. Yataboga Tu ha a shame Pimpien Mound in the Yata Outego Yautagera Yatabini ha tu Kanako, Napine Pine Piatwagere Tavi, Wajen Bibe Dilo Matema Nevia. Tu are Dilo so you are Lari, a Pipiacani, a Tamatibe, Joe Piat Nangayo ne Magavao. Di Matodasa appeared be a pip BBJ and Lisa and Harmony time on 3 millipe, Nina gave video to cell phone. A Jibo C. Puego sat with the name Pin and gave away to our quest. A move on, not set down Google, Pulo Cabiro, Chirona Chowne, Chowcat Hugo, Song Shonge Abimele, Mayonji Naizabe, Sayongani, at that Shinlian, Pianle, Trakwa, Lanangere, the Mene Kazaboye, when not the woman. Now to Aaron Larson. Tugaro Downjack is in Ku Twalagera and Petabi, Piopia Mama. Dick is in Kugo Twalagera Chema, Chowdonji Tadoma, Tupacombo, Pioja Gabi, Tula Moha, Chowdon Jarema, Nyani Gere Dwe, Aaron Ainiangari, Twakwalu, Mayana Geba. Tuha Ni Mumune, Chowdon, Quabipu, Juzagere, the Pipine, Yetri Jalare, and Nayala Ojamaro. Dinila ha long wa atom when Jango to Nale Labor. She did we can't tell Bido, you John Secret Pilare Laseha now so marrow, to La Mongo, Gorain Piapo dwell that you did Shila Lusua Maria. Pionine, Brazil Alon Sol, Zagago, Melone Piamian Vilo Temare, to La Mon Yogo, to Gorain, Chopila Naimare. I know Maro, Tula Mongo, Tugu Rain, Pian Light Nami, I Chow Donji, and now Pogani, looking at it, တနည်းအားဖြင့်ပြောရရင်သေမင်းနဲ့ကစားတဲ့ကစားပွဲမှာလက်တစ်ဖက်အဆုံးခံပြီးအောင်မြင်စွာပြန်လာနိုင်ခဲ့တဲ့သူတစ်ယောက်ပေါ့လေRobert Evansအသက်46နှစ်ရှိပြီဖြစ်တဲ့အိုးမဲအိမ်မဲအဖိုး Robert Evans ဟာရင်တိုက်မှုတစ်ခုရဲ့သားကောင်တစ်ယောက်ပါသူ့ကိုဆေးရုံတစ်ခုမှာပြုစုကုသပေးပြီးတဲ့နောက်မှာသူနေထိုင်ရာစခန်းကိုပြန်လည်ပို့ဆောင်ပေးပြီးတိတ်မကြခင်မှာပဲနောက်ထပ်မတော်တဆမှုတစ်ခုနဲ့ထပ်ပြီးတော့ကြုံတွေ့ခဲ့ရတာနိုင်ပိုင်းလေးပဲချမယ်နော်နောက်တစ်ခုကရင်တိုက်မှုမဟုတ်တော့ဘူးဗျဒီတစ်ခါသူတိုက်မိတာကယထာတစည်းနေတယ်ဗျတိတိကျကျဆိုရမယ်ဆိုရင်တော့သူဟာယထာတစည်းနဲ့တိုက်မိခဲ့ပြီးတော့ယထာလမ်းရဲ့တရားတစ်ခုနဲ့ထပ်မံတိုက်မိပြီးချောင်းထဲကိုပြုတ်ကျခဲ့ပါတယ်သူ့ရဲ့ပထမဆုံးမတော်တဆမှုနဲ့9နာရီပဲချပြီးဆေးရုံကိုပြန်လဲရောက်ရှိခဲ့တဲ့သူဖြစ်တနည်းအားဖြင့်ကားနဲ့တိုက်ခံရပြီးတိတ်မကြခင်မှာပဲယထာနဲ့တိုက်ခံရတဲ့သူအဖြစ်မှတ်တမ်းတင်နိုင်ခဲ့တယ်ပေါ့ဗျာအသက်ဆုံးရှုံးနိုင်လောက်အောင်အန္တရာယ်များခဲ့တဲ့အဖြစ်ပြက်တွေနဲ့တွေ့ကြုံခဲ့ရပေမဲ့လည်းအသက်ဘေးကနေလွတ်မြောက်ခဲ့တယ်ဆိုတာကတော့တကယ်ကိုမယုံနိုင်စရာတစ်ခုပါပဲMarlos Prosperi1994 ခုနှစ်မော်ရိုကိုနိုင်ငံမှာကျင်းပခဲ့တဲ့ Marathon of Sands မာရသွန်အပြေးပြိုင်ပွဲတစ်ခုမှာပါဝင်ခဲ့တဲ့ Marlos Prosperi သူဟာပြင်းထန်လာတဲ့သဲမုန်တိုင်းတစ်ခုရဲ့ခေါ်ဆရာနောက်ကိုပါသွားခဲ့ပါတယ် Prosperi ဟာလမ်းပျောက်ခဲ့ပြီးလူသူမရောက်ရှိနိုင်ခဲ့တဲ့နေရာတစ်ခုကိုရောက်ရှိသွားခဲ့ပါတယ်နိုင်ပေါင်းများစွာအချိန်ပေါင်းများစွာလမ်းမကြီးအတိုင်းဆက်သွားခဲ့တဲ့ Prosperi ဟာ Algeria နိုင်ငံထဲကိုရောက်ရှိသွားခဲ့ပြီးအဲ့နိုင်ငံထဲမှာမှစွန့်ပစ်ထားတဲ့ Aslan ကျောင်းတစ်ခုမှာနားနေခဲ့ရပါတယ်သူဟာ9ရက်တိတိကိုကျင်ငယ်ရေကိုကိုတောက်ပြီးလင်းတို့တွေနဲ့မွေတွေကိုဖမ်းဆီးစားတောက်ခဲ့ရတယ်သူ့အသက်ရှင်သန်နိုင်ဖို့အတွက်ကြိုးစားခဲ့ရတယ်နောက်ဆုံးမှာတော့ Algeria နိုင်ငံသားတွေကသူ့ကိုရှာဖွေတွေ့ရှိခဲ့ကြပါတယ်။ပြီးတော့ Algeria စစ်စခန်းတစ်ခုကိုခေါ်ဆောင်ခဲ့ပြီးတော့ပြုစုကုသပေးခဲ့တဲ့အတွက်ကြောင့်သေမင်းရဲ့အနိုင်ယူဟားတိုက်ရေမောတန်တွေကိုမျက်နှာလွဲခဲပြစ်ပြုလုပ်ပြီးပြန်လာနိုင်ခဲ့တဲ့သေမင်းနဲ့ကစားနိုင်ခဲ့တဲ့နောက်ထပ်တဦးပေါ့ဗျာ။ဒီလိုဖြစ်ပျက်ပေါင်းများစွာကျွန်တော်တို့ကဘာကြီးထဲမှာတော်တော်များများရှိကြလိမ့်မယ်ထင်ပါတယ်။အဲ့တော့ထုံးစံတိုင်းပဲကျွန်တော်တို့သေမင်းရဲ့ကစားကြသူများပထမပိုင်းမှာပြောကြခဲ့သလိုပဲကျွန်တော်အခုဒုတိယပိုင်းမှာလည်းဒီအစီအစဉ်ဒီကြောင်းလေးကိုနားဆင်အားပေးနေကြတဲ့ TIM ရဲ့အမေရိကန်ပရိသတ်များအားလုံးကကြားဘူးနားဝရှိတဲ့ကျွန်တော်တို့အခုလိုသေမင်းရဲ့ကစားကြတဲ့အဖြစ်ပြက်ပေါင်းများစွာတွေကိုသိထားကြမယ်ရှိထားကြမယ်ဆိုလဲကျွန်တော်နဲ့အတူ discuss လေးလုပ်လို့ရအောင်အောက်မှာ comment လေးတွေဝင်ရေးပေးပါပြီးရင် like and share လေးလုပ်ပေးပါလို့နောက်ထပ်တစ်ချိန်ထပ်မံပြီးတော့တောင်းဆိုချင်ပါတယ်ခင်ဗျာအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာအချက်လက်ပေါင်းများစွာအချက်လက်ကောင်းများစွာကိုကျွန်တော်တို့ TRM The Reader မြန်မာအဖွဲ့သားများအားလုံးကလည်းစူးစမ်းတင်ဆက်နိုင်မှုအတွက်စူးစမ်းနေကြပါကြောင်းပြောကြရင်းနဲ့အသစ်သစ်သောမိတ်ဆွေများအားလုံးပဲ Subscribe လေးတွေပြုလုပ်ပေးကြပါဦး Notification ကို on ထားမယ်ဆိုရင်ကျွန်တော်တို့ရဲ့အသစ်သစ်သော video တွေကိုလည်းအစဉ်အမြဲကြည့်ရှုအားပေးနိုင်မှာဖြစ်ပါကြောင်းပြောကြရင်းနဲ့ဒီနေရာထိကြည့်ရှုအားပေးခဲ့ကြတဲ့ TRM ရဲ့ပရိသတ်အပေါင်းအသင်းရောင်းရင်တငယ်ချင်းမိတ်ဆွေများအားလုံးကိုကျွန်တော်တို့အဖွဲ့သားများအားလုံးကကျေးဇူးတင်ရှိပါကြောင်းပြောကြရင်းနဲ့နှုတ်ဆက်လိုက်ပါရစေဗျာ BY